ချစ်သူရှိပထမဆုံးရတဲ့တရားလုံးအခွန်အမြတ်တနိုးတန်မိုးထားပြီးသိမ့်ပါတယ် ဆရာကြီးဝတ္ထုကရန်ကိုအောင်မြင်တယ်ဝတ္ထုဆိုတော့အဲ့ဒါကိုရိုက်တော့မယ်ဆိုတဲ့အချိန်မှာလည်းကျွန်တော်တို့တော်တော်လေးကိုစိတ်လို့ရှားပါတယ်။ပြင်ဆင်မှုတွေဆိုလို့ရှိရင်လည်းအသေးသေးကစအဲ့လိုလုပ်ရပါတယ်ဟုတ် မောင်ပေးခဲ့တဲ့အချက်ကမောင်တို့အမြင့်ဆုံးဆုလက်ပါ ဒါကျွန်တော်တို့ရသေးခြင်းလို့ပြောတာပဲဖြစ်မှာပါကျေးဇူးအများကြီးတင်ပါတယ်ဒါပေမဲ့တကယ်တမ်းရခြင်းမြခြင်းကတော့ကံပေါ်ပဲမူတည်ပါတယ်လို့ပဲပြောချင်ပါတယ်ဟုတ် ကိုတော်တော်ရင်ခုန်ပါတယ်ဒီနှစ်လဲဒါအများကြီးရင်ခုန်ပါတယ်ကိုတင်တယ်လို့ပြောထားတယ်ဝမ်းတည်ပဲ ကိုကတော့ပေးပြီးသားပဲပေါ့ ဟုတ်ကဲ့ အရင်တော့အရင်မကြည့်ပါဘူးအရင်ချင်းရေးကြည့်ပါတယ်ဖတ်လိုက်တယ်လုံးဝမဖြစ်နိုင်ပါဘူးရှင် အတိအကျတော့ပြောလို့မရပါဘူးအကုန်လုံးကကံပါပဲကိုယ့်လက်ထဲရောက်မှပဲသိကြတာပါဟုတ် ကိုပြောလို့ပါမယ်